အားလုံးမင်္ဂလာပါအခုရောက်ရှိနေတာကတော့ Rubber Valley Campground လေးပဲဖြစ်ပါတယ်ဒီနေရာလေးမှာကျွန်တော်ဒေသန်ရှင်လိုင်းလေးနဲ့မောင်လေးဖြူဖြူစုံတူတူတည်ဆူထားတဲ့တစိစိရင်နေမယ်ဆိုတော့ပြန်စုတည်တဲ့ချင်းလေးကို music video ဖြစ်ပုံဖော်ဖို့အတွက်ရိုက်ကူးဖို့အတွက်ရောက်ရှိနေခြင်းပဲဖြစ်ပါတယ်ကျွန်တော်တို့ပထမပိုင်းစပြီးတော့ရိုက်ကူးတဲ့အချိန်မှာတော့နေလေးတာပြီးတော့မှကျွန်တော်တို့ lighting လေးလည်းကောင်းနေတဲ့အချိန်လေးမှာရိုက်ကူးထားတာဖြစ်ပါတယ်ပြီးတော့မိုးရွာလာတာပါမိုးရွာလာတာနဲ့ခဏကျွန်တော်တို့ shooting ကို break လုပ်ပြီးတော့ထမင်းစားခဏနားနေတာပဲဖြစ်ပါတယ်မောင်လေးဖြူဖြူစုံနဲ့ကျွန်တော် line လေးတို့တည်ဆူထားတဲ့တစိစိရင်နေမယ်ဆိုရဲဒီသချင်းလေးရဲ့ music video ကိုရိုက်ကူးပေးထားတာကတော့ director မေဘရနီပဲဖြစ်ပါတယ်ဒီသချင်းလေးရဲ့ music video လေးထွက်ရှိလာတဲ့ခါကျရင်လည်းကြည့်ရတဲ့သူများအားလုံးအားပေးကြပါလို့ဒီနေရာလေးကနေပြီးတော့မှတက်တော်များစေအခု video လေးကိုလည်းကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်ရှင်